ငါရောတနတ်ထိန်ချိုမှုဥပဒေမူဇန်းကိုအတည်ပြုဖို့အတွက်ဒီမိုကရက်တစ်လွှတ်တော်အမတ်တွေကအထိုင်ဆန္ဒပြခဲ့ကြတဲ့အကြောင်းအရာပဲဖြစ်ပါတယ်။အမေရိကန်အောက်လွှတ်တော်ကဒီမိုကရက်တစ်အမတ်တွေဟာတနတ်ထိန်ချိုရဲ့ဥပဒေကြမ်းကို Republican အမတ်တွေဘက်ကနေအတည်ပြုမှထိုင်ရာကနေထမယ်ဆိုပြီးလွှတ်တော်ထဲမှာအထိုင်ဆန္ဒပြတောင်းဆိုခဲ့ကြတာပါ။ဆန္ဒပြတာတွေကိုရှင်းနာဖို့နဲ့အောက်လွှတ်တော်တွေကရုပ်တံရိုက်ခွင့်ပိတ်ထားပေမဲ့လည်းအမေရိကန်ရဲ့လွှတ်တော်သမိုင်းမှာဆိုရင်ပထမဆုံးအချိန်အနေနဲ့အမတ်တွေဟာလူမှုကွန်ရက်ပေါ်မှာသူတို့ရဲ့ဆန္ဒပြမှုတွေကိုတင်ထားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒါအဲဒီဆန္ဒပြမှုတွေကိုဒါဂျော်ဂျီယာပြည်နယ်ကဒီမိုကရက်တစ်အမတ်ဖြစ်တဲ့ဂျွန်လူးဝစ်ကနေပြီးတော့ဦးဆောင်နေရလဲဖြစ်ပါတယ်။ဂျွန်လူးဝစ်ဆိုရင်ဒါ1960ပြည့်နှစ်တွေတုန်းကဘာလို့ဒီအသားအရောင်ခွဲခြားမှုတိုက်ဖျက်ရေးလှုပ်ရှားမှုမှာပါဝင်ခဲ့တဲ့စစ်ပြန်တအူးလဲဖြစ်ပါတယ်။Republican Party ဥက္ကဋ္ဌဖြစ်တဲ့ Paul Ryan ကတော့ Democratic တွေရဲ့ဆန္ဒပြမှုဟာဆိုရင်နိုင်ငံရေးစတန့်ထွေမှုတစ်ခုဖြစ်တယ်ဆိုပြီးတော့ပယ်ချထားတာလည်းဖြစ်ပါတယ်ရှင်။ဟုတ်ပါတယ် Florida ပြည်နယ်ကလိန်တူချစ်သူများ Night Club တစ်ခုမှာတနက်ပစ်ခတ်မှုဖြစ်ပွားခဲ့တဲ့အတွက်လူ49ဦးသေဆုံးခဲ့ပြီးနောက်မှာဆိုရင်တနက်ထိန်းချုပ်တာတွေလုပ်ဖို့အတွက်အစို၄ခုကို American အထက်လွှတ်တော်မှာတင်သွင်းခဲ့တာကိုအထက်လွှတ်တော်ကနေပယ်ချထားခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်တွေအတွင်းကအဆိုရင်လဲကောင်နက်တီကတ်ကော်လိုရာဒိုကယ်လီဖိုးနီးယားနဲ့အမေရိကန်ပြည်ထောင်စုတဲကပြည်နယ်တွေမှာလူသေဆုံးမှုတွေများခဲ့တဲ့တနက်ပစ်ခတ်မှုတွေဖြစ်ပြီးကတည်းကတနက်ထိန်းချုပ်ရေးဟာဆိုရင်အမေရိကန်နိုင်ငံအတွင်းမှာနိုင်ငံရေးအဖြစ်ရှင်းရမယ့်အဓိကကိစ္စတစ်ရပ်အနေနဲ့ဖြစ်ပေါ်နေခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့ဒီတနက်ထိန်းချုပ်မှုဥပဒေမူကြမ်းပေါ့ဒါကိုအတည်ပြုဖို့အတွက်ဒီမိုကရက်တစ်လွှတ်တော်အမတ်တွေကဒါအထိုင်ဆန္ဒပြနေတယ်ပေါ့နော်တရေအကြောင်းအရာကိုတင်